ပြောထားတာဒီခွေနှစ်ယောက်တွဲခွေလေးလောက်ကြဖို့ပြောတာကျွန်တော်ငယ်2016အစပိုင်းလောက်ကလေးပြောထားတာပေါ့နော်ဆိုတော့ခုအဲ့ဒါတွေကောင်းတယ်ပေါ်လိုက်တယ်ပေါ့သူကလည်းသချင်းစုကောင်းတဲ့သူပြီးတော့သူ့အတန်နဲ့ချင်းချူချူလေးနဲ့ရမ်းလိုက်တာပေါ့အဲ့လိုမျိုးကျွန်တော်လည်းကျွန်တော်အားတန်တဲ့ဟိုပေါ့နော်သချင်းပုံစံလေးတွေကိုကျွန်တော်ဒီခွေထဲမှာလောက်ထားရဲ့ဟုတ်ဒီလနောက်ဆုံးပတ်လာတော့ထွက်နိ
ဟိုအဲ့ထက်သချင်းလေးတော့တပုတ်စာရိုက်ပြီးတော့ပဲကျွန်တော်တို့ဒီ online ကပဲပေးဖို့ YouTube ကပဲပေးဖို့တော်တော်အစီအစဉ်ထားပါတယ်အဲ့မှာကျွန်တော်ရဲ့အနှစ်အခွေထပ်ထားတယ်လေအခွေကကျတော့ကျွန်တော်ဒီအဲ့တည်းတချင်လေးတွေတပုတ်ချင်းစီတော့ကျွန်တော် music video လေးရိုက်နေပါတယ်ဟုတ်အကိုကိုယ်တိုင်ပါလို့လုပ်ဆောင်ပါဟုတ်ကဲ့ဟုတ်ကဲ့ကိုယ်တိုင်ပဲကိုတချင်းမှာကိုပဲဟိုပုံဖော်ရတာပါဟုတ်ကဲ့တချင်းဆိုရတဲ့အပိုင်းမှာတော့အခက်ခဲရှိခြင်းမှရှိလိမ့်မယ်ဒါပေမဲ့ဟိုတရုပ်ဆောင်ရတဲ့အပိုင်းမှာတော့ခက်ခဲရှိတာရှိတယ်လုံးဝရှိတယ်အဲနည်းနည်း item လုတ်ပြပါဆိုရင်တော့မှပဲ item ဆိုတာဒီတချင်းပေါ်မှာဒီ item လေးတော့ဖြစ်ကိုဖြစ်တဲ့နေကြိုးစားပြီးလုပ်ရမယ်မလုပ်လို့တော့မရဘူးဆိုပြီးတော့ပြောလာလို့ရှိရင်ကြိုးစားပြီးတော့လုပ်လိုက်တယ်ဒါပေမဲ့ဟိုကိုယ့်အကူလည်းရည်ကျင်တယ်အဲ့လိုမျိုးကိုယ်နဲ့တသားလည်းမဖြစ်ဘူးကိုမကျွမ်းကျင်တဲ့အလုပ်တစ်ခုပေါ့နော်အဲ့တော့ဟိုတော့ဖြစ်ပါတယ်အခက်ခဲတော်တော်ရှိပါတယ်ဟုတ် music video လေးထွက်လာရင်လည်းအားလုံးဖြည့်ဆက်ပြီးတော့လားဟိုကြည့်ပေးကြပါလို့ကျေးဇူးတင်ပါတယ်